Hello, my name is Zoeii English channel. My name is Zoeii. My name is Zoeii. Today, we are going to talk about how to visualize and memorize difficult words. Vocabularies, wohara atit twi le la ya chain ma imada atong win ma de di ni ko ngai dan chang da li ya ne bya longan ko win ne professional de chi jin tong nai ma de a chu shi ba lai me jama sin ma shi ya ngai dan chang da li ya jama cha pe lo shin drill lo pe lo shin naw ka ni yo like so de naw ni byan me lo wa ma mat me do da a ro kle yo a pit tin lo me ya u da tu memory ya twat tu twa ni ma de di chain ma kle yo twa bi di ni tami ma na phan mat me ya kaung la so ye a twei ne jama tu lo twa bi tin tin che pe lo me ya u da ba me jama a ni ne di ya ri ho tu lo naw that sa ka long o tin tin chin twat nai aw ba lo lou ma le a ke ne tu lo sa ka long o me ni di tan aw jama sa ka long ni ta long lo kho pya de a chain di tu lo ma phat da kwa da aw la jama I don't know if 7 days in the Monday, Tuesday, Wednesday, Thursday. I don't know if you have a Wednesday, Thursday, or I don't know if you have a Wednesday, or I don't know if you have a Wednesday. I don't know if you have a solution. Syllables are not a video that is syllables. I don't know if you video. I don't know if you have a Wednesday. I don't know if you have a Wednesday. I don't know if you have a day. I don't know if you have a day. เออชื่ออ่ะองค์สาวอ่ะหมั่นมีบ่เว้ยลูกอ่ะไอ้หมั่นมีเนี่ยองค์สาถ้าว่า ဒီပုံလေးပြလိုက်တယ်ပေါ့နော်ဒီပုံလေးမှာဆိုလို့ရှင်ကျွန်မမေးလိုက်တယ်ပေါ့နော်ဒါလေးကဘာလဲအဲဆိုလို့ရှင်သူကဒါဒီဒါရှင်းအောင်ပြရမှာပေါ့နော် when day when day အတန်းတော့အတိကြာမထဟုတ်ကျွန်မတို့အစံနဲ့စုံနိုင်ပါတယ်ပေါ့နော်ဒါပေမဲ့အနေနဲ့ညာကလေးနဲ့အနေနဲ့မှာအစံလိုက်ကိုသူတိသွားတယ်အားလုံးချပြီးအချိန်မှာဘယ်လိုဖြစ်လဲဆိုတော့ကလေးလေးတို့ကျွန်မတယောက်ချင်းစီလှမ်းနေကြပါဟေးဒါလေးကိုဘယ်လိုဆိုလဲဒီချက်ဖတ်ပြဆိုပြီးအဲ့လိုမျိုးမေးတာပေါ့နော်မေးတော့ကြာကလေးတချို့ကဝတ်သားဒီတယ်နောက်တယောက်ကပါလဲဝတ်မဲဒီတယ်ဒေးလည်းသူကမှတ်မိနေဝတ်
ော်ဘူးအဲ့လိုဟုတ်ဘူးနောက်ကဒီလိုလေးပြင်ရရဲ့ဆိုတော့နောက်နေ့ကျတော့မှတ်မိနေရအဲ့ကျမပီတိဖြစ်သွားရအကျမဟာဒီနေ့မဆိုးဘူးမှတ်မိတယ်ပုံဒါငါတင်းတုံးကြည့်အောင်မယ်ဆိုကျမစမ်းစမ်းကြည့်ရအငယ်တန်းကနေအခုချိန်ထိကြည်တန်းတိအသုံးဝင်နေအခုကျမပြောတာရရန်လန်နာစလေးရောဒါကျမတို့ကငယ်ပိုင်းလေးတွေမှတ်မိအောင်ဆိုတာတအားအချိန်ယူပြီးသင်ရတယ်အင်္ဂလိပ်စကားလုံးနိုင်တော့ကျမတို့မြန်မာတွင်းနဲ့ဆက်ဆက်ပြီးအကုန်လုံးလေ့ကျင့်လို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့တချို့စကားလုံးတွေကကျွန်တော်တို့မြန်မာမှာမရှိတဲ့စကားလုံးတွေလည်းများတယ်။ဒါကိုတော့ကိုမှတ်မိနိုင်မဲ့ဘယ်လိုဆက်ဆက်မလဲ။တချို့အချိန်ခါမျိုးဆိုဘယ်လိုမှမရတဲ့အချိန်ဆိုရလောက်တဲ့စကားလုံးတော့ကိုပဲပုံဖော်ပေါ့နော်။ပုံဖော်ပြီးရင်ကျန်တဲ့ဥစ္စာကိုတော့ memorize ကိုကိုလောက်ရနိုင်မယ်။အဲတချို့စကားလုံးတွေမှာကိုကျွန်မဖော်ပြသွားတယ်လို့ဖော်ပြလို့မရရလည်းရှိရဥမာ hungry ဆိုလို့ရှင်ရုပ်တဲ့ hungry ကိုဘယ်လိုသွားပြီးလုံးမလဲ။အဲ့မဆိုရှင်ကိုကတီးပြီးသား angry bird ကိုတီးပြီးသားလေ game ကရင်းနေပြီးသားဆိုတော့ဒီ angry bird လေးပိုက်စာနဲ့ပုံစံမျိုးလေး h then ထည့်ပေးလိုက်အဲ့လိုမျိုးဆိုရင်အာ hungry bird ကိုဖြုတ်ဖြုတ်ဖြုတ် and it's angry and it be hungry အဲ့လိုမျိုးလေးပေါ့နော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်ကိုအတွက်အကျိုးရှိရလို့ခံစားရတယ်လို့ရှင် page ကို like နဲ့ follow လုပ်ပေးပါနောက်ဗီဒီယိုအသစ်တင်လို့ရှင်တွေ့ရအောင်ပေါ့နော်ကိုအကျိုးရှိပြီးသူများအတွက်လည်းအကျိုးရှိစေချင်တယ်အကျိုးရှိမယ်လို့ယုံကြည်ရဆိုလို့ရှင်ဒီအားလေးကိုလည်း share လုပ်ပေးနိုင်ပါတယ်လို့ Thank you very much for watching. I'll see you in the next video. Bye.